ဘိုးတိုင်းအတွက်မှာအိမ်တော်စုပေါင်း၁၇သိန်းကျော်ရှိပြီးနိုင်ငံတော်ကနေပစ္စည်း၅မျိုးထောက်ပံ့မယ်ဆိုတဲ့အတွက်အဲ့ဒီထက်ကလက်လုတ်လက်စားမရှိဆင်းရဲသားတွေရဲ့စည်ရင်းတွေကိုကောက်ယူခဲ့ပါတယ်။အဲ့ဒီလိုကောက်ယူတဲ့နေရာမှာပထမကောက်ယူထားတဲ့စည်ရင်းက၆သိန်းကျော်နေပါတယ်။ဘ ਹੁ စည်ရင်းဌာနရဲ့ဘကိုးတိုင်းအတွင်းစည်ရင်းနှုန်းပမှုစည်ရင်းကောက်ယူထားမှုအရ18ရာခိုင်နှုန်းပဲရှိတဲ့အတွက်လက်ရှိကောက်ယူထားတဲ့စည်ရင်းကအရန်ကွာနေတာကြောင့်35ရာခိုင်နှုန်းကိုပြန်လည်ကောက်ခိုင်းခဲ့ပါတယ်။တကယ်လို့မရှိစည်ရင်းသားတွေအမှန်တကယ်ကြံနေသေးတယ်ဆိုရင်လည်းဆက်ပြီးသွားမှာပါလို့စီမံဘဏ္ဍာဝန်ကြီးဦးညွတ်ရှေကပြောပါတယ်။18ရာခိုင်နှုန်းကတော့ဒါဖြစ်နိုင်ဘူး။ဒီတဲ့နည်းနည်းတပတ်တိုးလို့ရှိရင်34ရာခိုင်နှုန်းဖြစ်မယ်။အဲ့ဒါဆိုလို့ရှိရင်35ရာခိုင်နှုန်းတော့ပြည့်ပြချင်းထားပြီးတော့မှတက်ဆိုင်ရာဒီကြေးရအောင်ချွေမှုတွေမြို့နယ်အောင်ချွေမှုတွေဒါတွေပြန်ပြီးတော့စစ်စစ်ကြည့်ပါဆိုပြန်စစ်စစ်ခိုင်းတဲ့သဘောသို့တော်လည်းပဲတကယ်မရဘူးဆိုရင်ကျွန်တော်တို့ကအစိုးရဒီတိုင်းမနေတော့တကယ်လည်းဆင်းရဲတယ်ဟာဒီ30တဘုံမဖြစ်နိုင်ဘူးပိုလည်းများနေဆိုဒါအစိုးရမှာတောင်းအောင်ရှိတာကျွန်တော်ဒါကိုဆက်ပြီးတော့လုပ်သွားမယ်သဘောရှိပါတယ်ဘကုန်းမြို့ရက်ွက်ကြီးခုနှစ်မှာဆိုရင်အိမ်တော်စုပေါင်း2000ကျော်ရှိပြီးပထမကောက်ယူထားတာက1300ဝန်းကျင်ရှိပါတယ်အခု35ရာခိုင်နှုန်းပဲကောက်ရမယ်ဆိုတော့အင်ဂျင်800လောက်ပဲရတော့မှာဖြစ်ပါတယ်အဲ့ဒီအတွက်အပယ်ခံရတဲ့အင်ဂျင်900လောက်ကလည်းကျေနပ်ကြမှာမဟုတ်တာကြောင့်ပြဿနာအနည်းဆုံးဖြစ်အောင်ရက်ကွက်အတွက်ပေးတဲ့ခွဲတန်းကိုနိုင်ငံတော်ကပြန်လှူလိုက်တယ်လို့အဲ့ဒီရက်ကွက်ကယာအိမ်မှုတွေရက်မိရက်ဖတွေကပြောပါတယ်ယူထားတယ်လက်လုံလက်စားအိမ်နေရနေပြီးတော့ကျွန်တော်ယူထားတာယူထားတဲ့တောက်ခံထားတဲ့အိမ်နေတဲ့မှာကျွဲစီတာတို့နွားစီတာတို့ထုံဆက်တို့လေထုံဆက်တို့ကားပိုင်တို့တိုက်ပိုင်တို့တယောက်မှမရှိဘူးအဲ့တယောက်မှမရှိတဲ့တကယ်အောက်ခြေတန်းစားလူတန်းစားတွေအစ်င့်တွေကကျွန်တော်ကောက်ခံထားတဲ့စည်ရင်ဟာဒီကျွန်တော်ရုံးမွာနေပြန်ကြလာတယ်သူတို့တိုက်ဒေသကြီးကပြန်ကြလာတယ်စည်ရင်နဲ့ကြတော့တအားကွာဟာပြည်သားစည်ရင်ကိုပဲကျွန်တော်တို့ကဝေပြီးတော့ပြခွဲတန်းကိုလျှော့ပဲပေါ့ဥပမာဆန်ရှိပြီးရိုက်မဲ့နေရာပါလီးပြောငါးပြီလောက်လျှော့ဝေမယ်ဆိုပြန်တော့လေဒီမြို့နေရာနေပြီးတော့ခွင့်မပြုဘူးအဲ့လိုမလုပ်လို့မရဘူးလို့ပြောလာတဲ့အခါကျတော့ကျွန်တော်ရက်ကွက်ကအုပ်ချုပ်ရမှုနဲ့ယာယီမှုတွေကဘလို့နီလန်းအောင်ရွေးလိုက်လဲဆိုတော့ပြဿနာအနည်းဆုံးနီလန်းဖြစ်တဲ့ဒီခွဲတန်းကိုမယူတော့ဘူးဆိုတော့လမ်းကိုရွေးချက်ပြီးတော့လုပ်ပေးလိုက်တယ်ဘကုန်းမြို့အတွင်းမှာတော့ကြေးဝါရက်ကွက်ပေါင်း160ရှိပြီးနိုင်ငံတော်ကထောက်ပံ့တဲ့ပစ္စည်း၅မျိုးကို AP လ17ရက်နေ့ကလေးကစတင်ထောက်ပံ့နေပြီးခုဆို၅ရက်ကွက်ကိုဝေငှပြီးပါပြီကျန်နေတဲ့နေရာတွေကိုလည်းဆက်လက်ဝေငှသွားမယ်လို့ဗကုမျိုးနဲ့အုပ်ချုပ်ရေးမှူးကပြောပါတယ်။အနောက်ပြန်တပတ်ခါလို့ဆိုလို့ရှိရင်တော့ရှိတဲ့အိမ်တော်စုရဲ့၃ဘုံတဘုံတော့ကိုတော့ကျွန်တော်ထောက်ပံ့ပေးတော့တော်နိုင်ပါဘူး။ဒါကိုကျွန်တော်တို့စဉ်ဆက်မပြတ်ဆက်ပြီးတော့အကုန်လုံးထောက်ပံ့ပေးနိုင်ဖို့အတွက်တော့ဆက်လက်ပြီးတော့ရရှိတဲ့ပစ္စည်းတွေထပ်ပြီးတော့လည်းမှားနေပါတယ်။အခုနိုင်ငံတော်ကထောက်ပံ့တဲ့ဆန်ရှိပြည်အပါအဝင်ပစ္စည်း၅မျိုးအတွက်ဗကုတိုင်းအတွင်းနေရာအတော်များများမှာသူများလို့ငါများလို့ဆိုတဲ့ပြဿနာတွေနဲ့ခိုင်ရန်ဖြစ်ပွားတာတွေလည်းရှိနေပါတယ်။ကျွန်တော်အောင်ဆုံးမှုပါ။